စစ်ကောင်စီတပ်တွေကလေကေကိုလေကြောင်းလက်နက်ကြီးကုန်းကြောင်းအစုံနဲ့စစ်ကြောင်းထိုးနေတဲ့အတွက်တိုက်ပွဲတွေပြင်းထန်နေတယ်လို့ ပြည်ခဲ့တဲ့ရက်တွေတွင်လေကေကိုတိုက်ပွဲမှာအချိနာသွားတဲ့စစ်ကောင်စီတပ်ဟာဒီဇင်ဘာလ25ရက်နေ့ညပိုင်းကလည်းဝေဟင်နဲ့မြေပြင်တပ်တွေကိုတုံးပြီးပြန်လည်ပစ်ခတ်တိုက်ခိုက်ခဲ့လို့အနည်းငယ်ကရွာသားတွေထွက်ပြေးခဲ့ရပါတယ်။ခရစ်မတ်နေ့ဖြစ်တဲ့ဒီကနေ့ဒီဇင်ဘာလ25ရက်နေ့မှာနောက်ထပ်တစ်ကြိမ်ပြန်ပြီးထိုးစစ်ဆင်လာတာဖြစ်ပြီးစစ်ကောင်စီတပ်ကပစ်လိုက်တဲ့လက်န
ကောင်းစီတက်တွေတိုက်ပွဲတွေဖြစ်ပွားခဲ့တာကြောင့်လက်တလောထိုင်းနိုင်ငံဘက်ကနှစ်ပတ်ဆက်ဆောင်၄00လောက်ရောက်ရှိနေပြီလို့သိရပါတယ်လေကီကောမြို့တေကိုစစ်ကောင်စီတက်တွေရဲ့ကျူးကျော်ဝင်ရောက်နှောက်ယှက်မှုဟာအစီအစာချုပ်ကိုပြောင်းပြောင်းကျင်းကျင်းချိုးဖောက်ဖျက်ဆီးတာဖြစ်တယ်လို့ KNU နဲ့ NCA လက်မှတ်ထိုးအဖွဲ့တွေရဲ့ညီညွတ်ရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD ကပြောပါတယ် ဒီကနေ့ဆက်လက်ဖြစ်ပွားနေတဲ့လေကီကောတိုက်ပွဲအခြေအနေနဲ့ပတ်သက်လို့ TVB ကဆက်လက်စုံစမ်းတင်ပြပေးတော့ပါမယ်ရှင်